မြစ်မုံမမေစာပြီးမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောခုနှစ်ကြိမ်တိုင်တိုင်စွန့်ပစ်ခံရသောဂေါသကတစ်ထေကြီးအပိုင်းသုံးဇာသိမ့်ပိုင်းတတမအကျိန်စွန့်ပစ်ခံရခြင်းဂေါသကလိုအမိတွင်တဲ့ကလေးငယ်အရွယ်ရောက်စပြုလာခြင်းမှာပဲတစ်ထေကြီးကအပြည့်ရှင်းမှုကျင်စီပြန်လေတယ်ဒီနေ့မှာတော့ဂေါသမီတစ်ထေကြီးဟာအိုးထိန်တယ်စီသွားပြီးအိုးထိန်တယ်ကြီးခမရဘယ်နေ့အိုးဖို့မလဲဗျအဘခါဥပုမပါတတိအင်းကျုံမှာအမတန်ဆိုးသွမ်းပြီးမိဘကိုဒုက္ခပေးနေတဲ့သားတယောက်ရှိတယ်ဗျခမရဥပုတဲ့နေ့မှာသူ့ကိုကျုံသားဖြစ်ကြောင်းစာတဆောင်ပေးပြီးလွတ်လိုက်မယ်သူ့ကိုခုတ်ပိုင်းဖြတ်တောက်ပြီးအိုးတလုံးနဲ့ထဲ့ဖုတ်လိုက်ပါအဲ့ဒီလိုကောသမီတတိကြီးကအသည်များတဆောင်ပေးပြီးစေခိုင်းဟာအိုးထိန်တယ်ကလည်းသဘောတူလေတယ်ကောင်းပါပြီတထေးကြီးခိုင်းတဲ့အတိုင်းလုပ်ပါမယ်တထေးကြီးရဲ့သားကူလားတပတ်ခါလွတ်လိုက်ပါဒီလိုနဲ့တတ်မှတ်ထားတဲ့နေ့ရောက်လာတဲ့အခါတထေးကြီးကဂေါသကကိုစာတဆောင်ပေးပြီးဂေါသကအိုထင်းတဲ့စီသွားပြီးဟောဒီစာကိုပေးလိုက်သူကငါအနန္ထားတဲ့အိုးကိုပေးလိုက်လိမ့်မယ်ကောင်းပါပြီအဖေဂေါသကလည်းမွေးသားဖခင်ကြီးခိုင်းတဲ့အတိုင်းအိုထင်းတဲ့စီသွားရလမ်းမှာတထေးကြီးရဲ့သားရင်ဂုံချင်းထိုးပြစ်တန်းကစားနေတာကိုတွေ့ရလေတယ်အကိုဘယ်သွားမလို့လဲဗျအဖေခိုင်းလိုက်လို့အိုးထိန်နေစီအိုးသွားယူမလို့အကိုကိုစားကျွန်တော်အိုးသွားယူပေးမယ်အကိုကကျွန်တော်ကိုစားဂုံချင်းထိုးပြစ်ပေးပါကျွန်တော်ရှုံးနေလို့ပါဗျတထေးကြီးရဲ့သားအရင်ကအတင်းကျပ်ပြောဆိုနေတာမို့ဂေါသကလည်းမငင်းတာတော့ပဲတထေးကြီးရေးပြလိုက်တဲ့စာကိုသားရင်လက်ထဲထည့်ပေးပြီးဂုံချင်းထိုးဝင်ပြပေးနေရလေတော့တယ်တထေးကြီးရဲ့သားရင်လဲအိုးထိန်တယ်စီသွားပြီးစာဖို့ပေးလိုက်လေရာအိုးထိန်တယ်ဟာတထေးကြီးခိုင်းထားတဲ့အတိုင်းတထေးကြီးရဲ့သားရင်ကိုဓားနဲ့ခုတ်တက်လိုက်ခါအာသူငယ်ရဲ့ခန္ဓာကိုယ်ကိုအပိုင်းပိုင်းခုတ်ပြတ်လိုက်ပြီးတဲ့နောက်အိုးတလုံးနဲ့ထဲ့ကဖုတ်လိုက်လေတော့တယ်ဂေါသကလည်းသူ့ညီပြန်လာနုံနုံနဲ့စောင့်နေပြီမဲ့ညနေစောင်းတဲ့အထိပြန်မလာလေတော့အေးညီလေးကဒီပြင်းလန်းကနေအိမ်ပြန်သွားရင်လည်းတူပါရဲ့ငါလည်းအိမ်ပြန်တော့မှာပဲဂေါသကကအိမ်ပြန်လာလေရာဂေါသကဟိုလေတွေ့ရောကောသမီတထေးကြီးဟာမျက်လုံးပြူးသွားနေတော့တယ်ဟင်မင်းကအိမ်ပြန်ရောက်လာတယ်ငါသားလေးရောရင်ဂေါသကကလည်းဖြစ်ကြောင်းကုံစင်ကိုပြန်ပြောပြလိုက်ရာဂေါသမီတထေးကြီးဟာပစိုးမနိုင်ပေါ်မနိုင်နဲ့ခြောက်ချားသွားကအိုးထိန်တဲ့အိမ်စီအပြေးသွားပြီးအိုးအိုးထိန်တယ်ကြီးကျုပ်သားရောဗျတထေးကြီးခိုင်းထားတဲ့အတိုင်းအပိုင်းပိုင်းကုန်ပြီးအိုးရဲတဲဖုတ်လိုက်ပြီတာဝန်ကြီးပါတယ်နော်အမလီတော်ပါပြီဗျာဖြစ်မှဖြစ်ရလေးသားလေးရဲ့ဤကောတကရဲ့ကေတင်ရှင်ကောတံမီတထေးကြီးဟာသားရင်မရှိတော့တဲ့နောက်ကောတကကိုပဲသားအဖြစ်မွေးစားထားရာကောတကဟာအရွယ်ရောက်လာတော့တယ်ဒီနေ့မှာတော့ဂေါသမီတထေးကြီးဟာဂေါသကကိုစားတဆောင်ပေးပြီးမှားချားနေတယ်။ရှင်သာတော်အရက်ကအဖေမိတ်ဆွေစီသွားပြီးဒီစာကိုပေးလိုက်ပါ။သူကငါသားကိုအကောင်းဆုံးစီစဉ်ပေးပါလိမ့်မယ်။တကယ်တော့စာမှာရေးထားတာကမိတ်ဆွေကြီးအခုစာနဲ့အတူလာတဲ့လူငယ်ကိုတတ်လိုက်ပါ။ဂေါသကဟာငယ်စဉ်ကတည်းကစာပေတင်ကြောင်းမင်မရခဲ့လို့စာကိုမဖတ်တတ်ရ။ကပုံစာထဲမှာစာကိုထည့်ပြီးဖခင်ကြီးညွန်ကြားတဲ့အတိုင်းခရီးထွက်ခဲ့ပါတော့တယ်။အဲ့ဒီလိုခရီးထွက်လာရင်လက်ခုလက်ကရွာတရာရောက်တဲ့အခါမှာဖခင်ကြီးညွန်ကြားတဲ့အတိုင်းအဲ့ဒီရွာကတထေးကြီးရဲ့မိတ်ဆွေတောတထေးကြီးရဲ့အိမ်မှာတဲခိုရပါတယ်။တောတထေးကြီးရဲ့ကတော်ဟာဂေါသမီတထေးကြီးရဲ့သားမန်းတိတော်ဝမ်းပန်းတသားကြိုဆိုပြီးအကောင်းဆုံးမနှက်စာနဲ့အဲ့ခံကျွေးမွေးလေတယ်။အဲ့ဒီကျွေးမွေးပြီးနောက်ကဲငါတူလေခရီးပန်းလာတယ်ဆိုတော့ဟောဟိုခန်းထဲမှာလွတ်လွတ်လပ်လပ်နားနေပါကွယ်ဟုတ်ကဲ့ကျေးဇူးပါခင်ဗျာကောတကလည်းတောတရေကြီးကတော်ညုံပြတဲ့အတိုင်းအခန်းထဲဝင်ကအသည့်ခင်းထားတဲ့ဖြာကြောလေးပေါ်လှဲလိုက်ရာခရီးပန်းလာတဲ့အတွက်ချက်ချင်းကိုအိပ်ပျော်သွားပါတော့တယ်အဲ့ဒီကောတကတဲခုနေတဲ့အိမ်ကတောတရေကြီးမှာသမီးတယောက်ရှိရာကျွန်မတွေကတောတရေကြီးရဲ့သမီးကိုတည်င်းပေးလိုက်တယ်အရှင်မလေးအခုအရှင်မလေးတို့အိမ်မှာဂေါသမီတထေးကြီးရဲ့သားဂေါသကဆိုတာ
ရောက်နေလေရဲ့ဟေးခေါတကဟုတ်လားခေါတကဆိုတဲ့နာမည်ကိုကြားလိုက်တာနဲ့ဒေါ်တထေးကြီးရဲ့သမီးဟာကျက်သိမ်းမွေးခြင်းထမတက်ခေါတကအပေါ်ချစ်ခင်နှစ်သက်လူစိတ်တွေတဖွာဖွာပေါ်ပေါက်လာခဲ့တယ်ဘာဖြစ်လို့လဲဆိုတော့လွန်ခဲ့တဲ့အတိတ်ဘဝသူဆင်းရဲဖြစ်ခဲ့တုန်းကခေါတကရဲ့ဇနီးမယားဖြစ်ခဲ့ဘူးတဲ့အတွက်အတိတ်ဘဝတုန်းကထားရှိတဲ့ပန်ရောစင်ကြောင့်ခေါတကဆိုတဲ့အတန်ကြားလိုက်တာနဲ့ခေါတကပေါ်ချစ်ခင်နှစ်လူစိတ်တွေတဖွာဖွာဖြစ်ပေါ်လာတာဖြစ်ပါလေဒါကြောင့်တောတရေကြီးရဲ့သမီးဟာခေါတကကိုတွေ့မြင်လူစုံနဲ့ခေါတကနားနေတဲ့အခန်းထဲကိုဝင်ရောက်ပြီးကြည့်လိုက်ရအိမ်မောကျနေတဲ့ခေါတကရဲ့ပစိုးကပုံစာထဲကတပိုင်းတစထွက်ကြနေတဲ့ဆောင်ရွက်ကလေးကိုတွေ့မြင်သွားတော့လေဘာစားပါလဲသူမဟာစာကိုယူပြီးဖတ်ကြည့်လိုက်ရအိုးဒီစာကသူ့ကိုအဆုံးစီရင်ဖို့ရေးပေးလိုက်တဲ့စာပါလားဧကနာသူဟာကောသမီတထေးကြီးရဲ့တားအရင်မဟုတ်ဘဲမွေးစားသားနဲ့တူပါရဲ့ကောသမီတထေးကြီးဟာမွေးစားသားကိုအမွေအနှစ်တွေမပေးချင်လို့အပြတ်ရှင်းခိုင်းလိုက်တာပဲဖြစ်မယ်သူကလည်းမွေးစားသားမို့စာပေမတင်ပေးခဲ့ဘူးနဲ့တူတယ်ဒါကြောင့်ဒီစာကိုမဖတ်တတ်ဘဲယူလာတာဖြစ်ရမယ်အော်တနာစရာကောင်းလိုက်တဲ့သူပါလားငါမှမကယ်ရင်ဒီလူသေးပွဲရတာရှိပေတော့မယ်ခေါတကပေါ်တန်ရုံးစီညတွေနေပြီဖြစ်တဲ့တောတရေကြီးရဲ့သမီးဟာခေါတကရဲ့အသက်ကိုကယ်တင်ဖို့ဆုံးဖြတ်လိုက်တော့လေ။ဒါနဲ့ပဲသူမဟာစာအစ်တစ်စောင်းကိုရေးလိုက်တယ်။ကျုပ်ရဲ့လူယုံမိတ်ဆွေကြီးဤစာကိုယူဆောင်လာတဲ့ကျုပ်ရဲ့ချစ်လာစွာသောသားကိုလမ်းခုလက်မှာသူနာနေခဲ့ရာအိမ်ကတထေးသမီးလေးနဲ့မင်္ဂလာဆောင်နှင်းပေးလိုက်ပါ။ပြီးရင်အဲ့ဒီတထေးသမီးလေးရဲ့ရွာလေမှာမင်္ဂလာမောင်နှံအတွက်အင်ဂျီတလုံးစောက်ပေးလိုက်ပါကျုပ်ကိုယ်တိုင်လာတဲ့အခါကြမှာဂျေဇုဆက်ပါမယ်ဂေါတမီအဲ့ဒီစာအစ်စ်ကိုဂေါတကရဲ့ပစိုးကပိုက်ထဲထည့်ပေးလိုက်ပြီးမူလစာကိုတော့ဖျောက်ပြက်ပစ်လိုက်လေဂေါတကလည်းအိယာကနိုးတဲ့အခါအိရှင်တထေးလီမယားကိုဂျေဇုစကားဆိုနှုတ်ဆက်ပြီးခီးဆက်ထွက်ခဲ့လေဂေါတမီတထေးကြီးသွားခိုင်းတဲ့တထေးကြီးရဲ့လူယုံမိတ်ဆွေကြီးထံရောက်တဲ့အခါပစိုးကပုံစာထဲကစာကိုပေးလိုက်ရာခေါသမီတထေးကြီးရဲ့လူယုံလဲသူ့ကိုတထေးကြီးကအာကိုတကြီးယုံကြည်စွာခိုင်းလိုက်တယ်ထင်ပြီးဂုံယူဝမ်းမြောက်စွာနဲ့ခေါတကကိုတောတထေးကြီးသမီးနဲ့ကြီးကျယ်စွာမင်္ဂလာဆောင်နှင်းပေးပြီးရွာလဲမှာမင်္ဂလာမောင်နှံအတွက်အင်ကြီးတစ်လုံးစောက်ပေးလိုက်တယ်အဲ့ဒီနောက်ပေးရတဲ့တာဝန်ကိုကျေပြွန်စွာထမ်းဆောင်ပြီးပြီဆိုတဲ့အကြောင်းခြေမြန်တော်လှုပ်ခါခေါသမီတထေးကြီးစီသတင်းစကားပါလိုက်တယ်เจ้าสงตีตวาดเกาะตมีตะทีจี้หาดอตาอเม็ดปิ้นสวาถั่วขาทีนี้ขาเลยอจีจี้ล้วยเปลี่ยนบีมาบะลูลุบลุบกอตักก็ไม่ตีบ่ล่ะงามาตายิงซ้องชุ้งยะดาเบอผัดตินเนกอตักก็กอตักก็ตีง่ากูทุกข์เปลุนละบ่ล่ะดีนกูไม่เจ็บบูไม่เจ็บบูดอตาอาการะมีตอกหลอมมุจอกกอตมีตะทีจี้หาไอ้ยาเรဘုံဘုံလဲလီတော်တယ်ခေါတကတထေးကြီးဖြစ်ချင်းခေါတကပေါ်အခဲမကြီးဖြစ်နေတဲ့ခေါသမီးတထေးကြီးဟာခေါတကကိုအမွေမပေးဖြစ်အောင်ကြံဆောင်မှုဥပေတမင်းနဲ့လူလွတ်စားဖို့ကခေါ်ယူလီတော်တယ်တထေးကြီးခေါသမီးစီကလူယုံတယောက်ပြီးတယောက်ရောက်လာပြီးပေးသမျှစာရင်းကိုတောတထေးကြီးသမီးကဖတ်ခါတာခေါတကအဖေမကြမ်းမမဖြစ်နေလို့အမြန်လာပါ။တာကိုမသေးခင်အဖေတွေ့ခြင်းလို့ပါ။ကောသမီးအချိန်ကတက်တဲ့အခါကျမတို့အဖေကိုလိုက်တွေ့ပါမယ်။အဲ့ဒီအခါကျမှရှင်တို့လည်းကျမတို့နဲ့ပြန်လိုက်ခဲ့ပေါ့။ခုတော့ဒီမှာပဲခဏနေပြီးစောင့်ကြပါအောင်။တောတထေးကြီးသမီးဟာအချိန်ဆွဲထားပြီးနောက်ဆုံးစာလာပို့သူစီကသတင်းစကားအရတထေးကြီးအသေးအံဖြစ်နေတာသိကြတော့မှခေါတကနဲ့အတူစာလာပို့သူလူယုံနေပါခေါ်ပြီးကောသမီးပီစီလိုက်လာခဲ့တယ်တထေးကြီးနောက်ဆုံးအချိန်ရောက်နေပါပြီကောသမီးမြို့တော်စီကောတကားကိုရောက်ရှိသွားတဲ့အခါမှာတော့ကောသမီးတထေးကြီးဟာအိယာပေါ်မှာတည်အပ်မူမူဖြစ်နေပါပြီတော့သူတထေးမလေးဟာကောတကားကိုတထေးကြီးရဲ့ခြေရင်းမှာရက်နေစီပြီးသူမကတော့ရင်ပန်းနားလောက်မှာရက်နေပါတယ်အဖေတထေးကြီးရှင်အဖေသားကောတကားအဖေခြေရင်းမှာရောက်နေပါပြီကောကောတကရောက်ပြီဟုတ်လားအဖေသားရောက်နေပါပြီခင်ဗျာ
ပန်းပန်းနာဆိုခမယာငါငါမှထားတဲ့အတိုင်းလုလုဟုတ်ကဲ့ကိုကိုတကကိုငါပိုင်ဆိုင်သမယအမွေတွေပေးပေးမယ်ကိုတံမီတထေးကြီးဟာအမွေတွေမပေးနဲ့လို့မိတ်ဆိုဖို့ရည်ရွယ်ထားပေမဲ့ဇင်းထဲကအာဂါရမီဒေါသမီတွေကြောင့်အယောင်ယောင်အမားမားနဲ့စကားအမားကိုထွက်ဆိုမိဟာသူစကားကိုပြန်ပြင်ဖို့အာယူစူးစမ်းစဉ်ပါနဲ့လှတဲ့တောတထေးသမီးဟာရေမတ်ပေါ်မှာမျက်နှာအပ်ပြီးအော်ငိုလိုက်လေတယ်။အောင်မလေးအဖေရေဂေါသကအပေါ်ဒီလောက်အချက်ပိုလာကြည်လားစေတနာထားလာကြည်လားအဖေရေတောသူတထေးမာလေးဟာဟန်ဆောင်အော်ဟစ်ငိုကြွေးရင်းဘယ်သူမှမမြင်အောင်ကိုနဲ့꽌ပြီးတထေးကြီးရဲ့ပါးစပ်ကိုလက်နဲ့ဖိထားလိုက်ရာဂေါသမီတထေးကြီးဟာအာယူပြောဖို့စူးစမ်းရင်အသက်ထွက်သွားပါလေတော့လေဒီလိုနဲ့ဂေါသမီတထေးကြီး꽌လွန်သွားခဲ့ရာတထေးကြီးပိုင်ဆိုင်သမျှစီးစိမ်တွေအားလုံးကိုဂေါသကကအမွေဆက်ခံခွင့်ရတဲ့အတွက်ဂေါသကကိုဂေါသမီပြည့်ရှင်ဥဒေနမင်းကဂေါသမီတထေးကြီးပွဲအနှင်းလိုက်ရာဂေါသကဟာဂေါသမီတထေးကြီးဖြစ်သွားပြီးသူတို့လင်မယားနှုတ်ပျော်ရွှင်ချမ်းမြေ့စွာနေထိုင်ရပါလေတော့လေအသိဘဝတုန်းကတားငယ်ကိုစွန့်ပစ်ခဲ့တဲ့ဝိကျွေးကြောင့်ဂေါသကဘဝမှာမွေးဖွားလာစဉ်ကတည်းကခုနှစ်ကြိမ်တိုင်တိုင်စွန့်ပစ်ခံရခြင်းအသက်ကိုရန်ရှာခြင်းခံခဲ့ရပါတယ်အတိတ်ကပြုခဲ့ဘူးတဲ့အကုသိုလ်ကံကြောင့်ပါဒါကြောင့်လူတိုင်းဟာဗုဒ္ဓစာပေလာဂေါသကတထေးကြီးရဲ့ဖြစ်ရင်ကိုသင်္ကန်းစာယူပြီးလက်ရှိဘဝမှာအကုသိုလ်ကင်းအောင်နေထိုင်သင့်လာပါတယ်